ပိုင်နဲ့အငယ်ဘွားရေလမ်းကြောင်းတစ်ခုဖြစ်တဲ့တောင်တရုတ်ပင်လယ်မှာမကြသေးမီလာရီအတွင်ဖိလစ်ပိုင်နဲ့ထိတိုက်တွေ့မှုတွေဖြစ်ပွားပြီးတဲ့နောက်စက်တဘာ28ရက်မှာတရုတ်ရေတပ်နဲ့လေတပ်တို့ကတောင်တရုတ်ပင်လယ်မှာရှိတဲ့တင်းမာမှုတွေပေါက်ကွဲလူနေပါဖြစ်နေတဲ့ကြောက်တန်းတစ်ခုရဲ့အနီးတစ်ဝိုက်မှာကင်းလှည့်မှုတွေပြုလုပ်နေပါတယ်။တရုတ်ကကင်းလှည့်လည်မှုတွေပြုလုပ်တာဟာတောင်တရုတ်ပင်လယ်မှာရှိတဲ့ဖိလစ်ပိုင်ရဲ့အထူးစီးပွားရေးဆောင်အတွင်အမေရိကန်၊ဩစတြေးလျ၊ဂျပန်နယူးဇီလန်နဲ့ဖိလစ်ပိုင်တို့ပူးရဲစီရင်လေးချင်းမှုတွေလှုပ်ဆောင်နေခြင်းနဲ့တိုက်ဆိုင်လျက်ရှိပါတယ်။တောင်တရုတ်ပင်လယ်တစ်ခုလုံးနီးပါးကိုပိုင်ဆိုင်တယ်လို့တရုတ်ကအခိုင်အမာပြောဆိုထားတဲ့တောင်တရုတ်ပင်လယ်ကို၎င်းတို့လည်းတစ်စိမ့်တစ်ပိုင်းပိုင်ဆိုင်နေဆိုရက်အရှေ့တောင်အာရှနိုင်ငံတချို့ရဲ့ပြောကြားချက်တွေကိုလည်းပေးချခဲ့ပါတယ်။ဒီတောင်ခုံတစ်ဝိုက်မှာပြုလုပ်ခဲ့တဲ့လေးချင်းမှုအစီအစဉ်တွေထဲမှာကင်းထောက်တာ၊ကြိုတင်တရီပေးတာနဲ့ဝေဟင်နဲ့ရေပြင်တို့ကကင်းလှည့်တာတွေပါဝင်တယ်လို့တရုတ်ကဆိုပါတယ်။ဒေတာရင်းပြင်ပကနိုင်ငံတချို့ဟာတောင်တရုတ်ပင်လယ်မှာပြဿနာဖြစ်လာအောင်လှုံ့ဆော်နေပြီးဒေတာရင်းမှာမတည်မငြိမ်ဖြစ်အောင်ဖန်တီးနေပါတယ်လို့တရုတ်စစ်တပ်ရဲ့တောင်ပိုင်းစစ်ဒေသကြီးကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဟွာယန်ကျွန်းနဲ့အဲ့ဒီကျွန်းနဲ့ထိစပ်နေတဲ့ရေပိုင်နဲ့ကိုတရုတ်နိုင်ငံကအငင်းပွားဝယ်မရှိအချုပ်ချာအာဏာပိုင်ဆိုင်ပါတယ်လို့စကာဘရော့တောင်ခုံရဲ့တရုတ်နာမည်ကိုတုံ့နှုံပြီးကြေညာချက်မှာဖော်ပြထားပါတယ်။